အားလုံးပဲမင်္ဂလာပါရှင်ဇာမနီအန်တာတိန်မန့်ကနေပြန်လဲကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမှာကတော့ဖျားဘူးများစိတ်ဝင်တစားသွားရောက်လေးရှိတဲ့မင်းကွန်းဒေတာကကြီးမာတော်ဒုရဲကြီးနဲ့မင်းကွန်းပထိုးတော်ကြီးအကြောင်းပဲဖြစ်ပါတယ်ရှင်အံ့ဩမှင်သက်ရလောက်အောင်ကြီးမာတဲ့အုပ်ဖိတ်မန်အစာဦးကြီးမှာငလျင်တန်းကြောင့်ကြီးမာတဲ့အကြောင်းအရာကြီးများလည်းရှိနေပြီးဘုံတရံကြီးယုံနဲ့ပင်တမိုင်းကိုစိတ်ဝင်တစားသိချင်စရာဖြစ်မိစေပါတယ်ဒါကြောင့်မင်းကွန်းပထိုးတော်ကြီးရဲ့သမိုင်းကြောင်းဗီဒီယိုလေးကိုလည်းအဆုံးထိကြည့်ရှုပေးကြပါအောင်ရှင်မင်းကွန်းပထိုးတော်ကြီးကိုအမရပူရပထမမြို့တီဘိုးတော်ဖျားမင်းကမြန်မာတက္ကရာ1152ခုနှစ်တပိုရဲလာဇန်5ရက်တနင်္ဂနွေနေ့ခရစ်နှစ်1990ခုနှစ်မှာရွှေဥ္စခင်းခဲ့တယ်လို့ကုန်းမောင်ဆက်မဟာယာဇဝင်ကြီးတွင်ရေးသားဖော်ပြထားပါတယ်ဘိုးတော်ဖျားဟာအမရပူရသို့အလဲရောက်လာတဲ့တရုတ်ပြည်ဘရင်ရဲ့ကိုယ်စားလှယ်တမန်အဖွဲ့ကပန်းနာပားလိုက်တဲ့ဗုဒ္ဓဆွေတော်တစုကိုဌာပနာတော်မူပြီးကမ္ဘာအကြီးဆုံးပထိုးတစုတည်ရန်ရည်တမ်းခဲ့ပါတယ်ဘိုးတော်ဖျားဟာယခင်ဘရင်အဆက်ဆက်တို့တည်ထားခဲ့တဲ့ကုသိုလ်များနဲ့မတူပဲကြီးမားတဲ့ပထိုးတော်ကြီးရေကန်ကြီးခေါလောင်းကြီးနဲ့ချင်းသေးကြီးစတဲ့ကြီးလေးကြီးဒါရီကဖြစ်လို့ခဲ့ပါတယ်ဒါကြောင့်ပထိုးတော်ကြီးကိုရွှေဘိုကနေမြင်ရအောင်အထိတဲမယ်ဆိုတဲ့ရည်ရွယ်ချက်နဲ့နန်းတက်ပြီး9နှစ်အကြာမန္တရာကြီးသို့မဟုတ်မင်းကွန်းပထိုးတော်ကြီးကိုစတင်တည်ခဲ့တာဖြစ်ပါတယ်ကိုတိုင်းကြီးကျယ်တည်ဆောက်နိုင်ရန်စံနှမ်းမှအေယာဝတီမြစ်ကျွန်းတစ်ခုပေါ်မှာ1998ခုနှစ်အထိပြောင်းရွှေ့ဆန်းခဲ့ပါတယ်ယခုမင်းကွန်းပထိုးတော်ကြီးတည်နေရာဟာဖျားလောင်းကြမင်းဖြစ်ခဲ့စဉ်အခါကကျက်စားရန်အောင်မြင်ဖြစ်ခဲ့ဘူးလို့တနင်္လာသားဖြစ်တဲ့ဘိုးတော်ဖျားဟာဘေးရင်ကိန်းခန့်အရအသင့်တော်ဆုံးနေရာကိုရွေးချယ်ခဲ့ခြင်းဖြစ်ပါတယ်ယခင်ကမင်းကွန်းအရဟာမင်းကောင်ရွာဖြစ်ခဲ့ပါတယ်အင်းဝါခစ်ကမင်းကောင်ဆိုတဲ့ဘရင်အမည်နဲ့ဆင်တူနေတာကြောင့်မင်းရွာလို့ပြောင်းခဲ့တာဖြစ်ပါတယ်ဘိုးတော်ဖျားယာယီနန်းဖြင့်ကွန်းခိုဆံမြန်းခဲ့လို့မင်းရွာကနေမင်းကွန်းလို့အမည်တွင်လာတာဖြစ်ပါတယ်တောင်မော်ချောင်းမှဝိဒ္ဓခေါလောင်းတွင်မင်းကွန်းမင်းရွာမင်းကောင်တင်ညာသုံးတက်ရှိသောရွာလို့ရေးထိုးထားတဲ့စာယနေ့တိုင်ရှိနေပါတယ်မင်းကွန်းဖျားကြီးကိုအမြင့်ပေ900အထိတည်ထားရန်ရည်ရွယ်ခဲ့ပေမဲ့ပထမပစ္စည်းရန်165ပေအပြီးမှတပေါင်းစနဲတို့ကိုမလွန်ဆန်းရတာကြောင့်ဖျားတဲချင်းကိုရက်ဆိုင်ခဲ့ပါတယ်လုံးပတ်မှာစစ်တူရန်ပေ450တိတိကြီးမားကျယ်ဝပြီးလေးဘက်မျက်နာတွင်မုတ်ပေါက်ငယ်တစ်ခုစီပြုလုပ်ထားပါတယ်ဖျားတီဆောင်ရေးဟာအလွန်ကြီးမားတော့အချိန်လဲကြာလာတာနဲ့အမျှပြည်သူများလည်းအလောက်အကိုင်းပြတ်ငွေကုန်လူပန်းညဉ့်ညင်လာခဲ့ကြပါတယ်ဖျားတဲရမှာလိုအပ်သည်များနှင့်တစ်ပင်များခုတ်ပြီးအုပ်ဖုတ်ပေးရခြင်းတို့ကိုနှစ်ပေါင်းရှည်ကြာလှုပ်လိုက်ကြရတဲ့အခါစီးပွားရေးလည်းထိခိုက်လာခဲ့ကြပါတယ်။နောက်ဆုံးကမ္ဘာအကြီးဆုံးပထိုးတော်ကြီးဖြစ်ခွင့်နှင့်လွဲရန်အကြောင်းဖန်လာခဲ့ပါတယ်။ကျက်ထောင်ကြောင်ဝက်ဝါချွတ်မထကြီးလေးကြီးအပိမသက်မုတ်ဆိုးတုံညာကဲဆိုတဲ့တပေါင်းတစ်ခုပေါ်ထွက်လာခဲ့ပါတယ်။ဆိုလိုရင်းမှာကြီးလေးကြီးကိုအပိမသက်နှင့်အပိသက်လျင်မုတ်ဆိုးဘိုခေါ်ကုန်းမောင်မင်းဆက်ပြတ်သုံးမီဟု၍ဖြစ်ပါဘိုးတော်ဖျားဟာကြီးလေးကြီးမှကံကြီးချင်းသေးကြီးခေါလောင်းကြီးတို့ပြီးသွားခဲ့ပေမဲ့ပထိုးတော်ကြီးပြီးသွားခဲ့လျင်တပေါင်းထွက်လာသလိုမင်းဆက်ပြတ်သုံးမြေကိုကြောက်ရွံ့ခဲ့ပါတယ်။ဒါကြောင့်နှစ်20ခန့်အချင်းယူတီလာခဲ့တဲ့ပထိုးတော်စီမံကိန်းကို1812ခုနှစ်မှာချက်ချင်းရက်ခဲ့တယ်လို့သိရပါတယ်။ထို့နောက်ပထိုးတော်ကြီးအစားပုံတော်ဖျားကိုအပီးသက်တဲခဲ့ပါတယ်။ဒီစင်းတူတော်ဟာတန်ပိတ်သားချင်း11368နှစ်ရှင်ရခင်မင်းများမတွန်းလှုပ်ဖူးခဲ့တဲ့တန်ဆင်းတူတော်တစုဖြစ်ပါတယ်မင်းတို့မင်းကယခုမန္တလေးမြို့ကိုပြောင်းရွှေ့တည်ယူခဲ့ပြီးမန္တလေးတောင်ကြီးမှာရှိနေတဲ့စန္နာမှုနီဖရာကြီးဖြစ်ပါတယ်မင်းကွန်ပထိုးတော်ကြီးရဲ့ဌာပနာတိုက်အတွင်းတွင်နှစ်ကျိတ်ရှစ်စုဆင်းတူများကိုရွှေရုပ်ထုနှစ်စုငွေရုပ်ထုနှစ်စုဖူးမြော်နေသောရွှေငွေရုပ်လေးရုပ်စီဖရာပွင့်တော်မူပြီးသောတစ်ပင်တို့ကိုလည်းရွှေငွေတို့ဖြင့်ထုလုပ်ထားခဲ့ပါတယ်ဗုဒ္ဓဝင်ခန်းများနှင့်အောင်ချင်းရှစ်ပါးတို့ကိုလည်းရွှေရုပ်ငွေရုပ်များထုလုပ်ကာဌာပနာထားရှိခဲ့ပြန်ပါတယ်မြတ်စွာဘုရားဝါဆိုစင်းကတရားဟောကြားခဲ့သောရုပ်ထုအပါအဝင်ရွှေငွေမြပယင်ညင်းသီလာပြင်စလောဟာဖန်အတကူကြောင့်နီလာကြောက်တလင်းကြောက်စိန်ကြီးတလွဲဖြူဒက္ခိဏတာခာစင်စွဲကရမတ်နန္တာဂန့်ကူကြောက်ဖြူကြောက်ညူကြောက်ဝါစင်းတူများအပါအဝင်စင်းတူတော်စုစုပေါင်း 44,195 စုဇေဒီပေါင်း2910
Jiang Zeye, Taro the Miro, Muji Maya Pomias Warugule, Ted Win Tabanaga Piamare, Siman Gengala Dreamma, Boro Pia, don't we get yare, Pitanaji Miamma, Saint Pugang de Gavare, Saint Pug Machine, a chato menu attended Nina Jiang, Saint Pug Piak de Luda, Pioja Yavare, Saint Pura de Digo, Saint Magam Pitapin, Paturoji, and Nam Yau Dangma, Saint Digo Mionazi Gavare, Boro Piaha, Mikum Piaji Tisau Chain, Yaina San. ရှင်လုံးမယ်မိဖုရားနှစ်ရွာဆန်းခဲ့ပြန်ပါတယ်ရှင်လုံးမယ်ကိုမခွဲနိုင်မဲလရှိထားခဲ့ပြီးတကြွရံမျိုးတွေကိုပြန်မသွင်းမှုမူမှန်များအကြံပြုရမှာဆင်းဖြူမြုပ်ရံအနီးမှာပဲမိဖုရားကိုမြုပ်နှံခဲ့ပါတယ်ဘုရောဖုရားဟာပထိုးတော်ကြီးတိဆောက်ချိန်မှာအမားခုနှစ်ချက်နဲ့တိဆောက်ခဲ့တယ်လို့သုံးသပ်ကြပါတယ်ဖုရားကြောက်ကန်လူတဲ့အစဉ်အလာအရဖုရားမပြီးခင်ကန်လူခဲ့ခြင်းဆင်းဖြူနှင့်မိဖု
呀 ，foundation 刚做还没表露开劲，不看培养面盖头，来一半两面片地烧茶多，阿哈没茶呗。突然被培养一片大地烧茶多培养片内劲，阿来劲小下个，阿连一转酒店转烧茶多地烧一年，你别伢搞么事盖劲？不看培养面盖头，阿连一转来了泥土的欧西边伢呢，长久江面没茶盖劲，阿啥事嘞？阿妈伢耍肉酱，阿连在看了伢劲嘛，伊呀嘛，阿长。 今年包拉给那个，一年面对眼睛皮巴嘞。民工不偷着急哈，没比没比，今年别买。老太是看那没面干嘞，生了少老些么些呗，一年提醒你个巴嘞。一个表表个嘞，别里有人骂包文嘞，张扬面过咯。他买完民工，工忙去买下伢子温暖机，轮忙买单的买，啥地罗买，过家电视比他姐妹皮巴嘞些。老太嘞，生完啥些，张扬面过，明天电视比多买皮喽。别个来俺县里路边上庙继续被家包些。